မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဘေးရန်ရဲ့အသက်တွေကကင်းဝေးပြီးကိုယ်စိတ်နှစ်ပါးလုံခြုံအေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ရပါတယ်။အခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပြီးတော့မှာပါ။ကျွန်မထထအိန္ဒြာအောင်ပါ။ဒီကနေ့မတ်လ28ရက်နေ့အင်္ဂါနေ့အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့အမျိုးသားညီညွတ်ရေးအစိုးရဆက်နှစ်ကြိမ်မြောက်အစိုးရဖွဲ့အစည်းအဝေးပြုလုပ်တဲ့ဆိုတဲ့သတင်းမြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့ဝင်များကိုဒီဂျစ်တယ်လုံခြုံရေးတင်ဒန်းပေးနေတယ်ဆိုတဲ့သတင်းအကြမ်းဖက်စစ်ကောင်စီရဲ့မက်ခါထာတပ်စခန်းကို KNLA တပ်မဟာငါးကသိမ်းပိုက်ပြီးတော့မီးရှို့ဖျက်ဆီးလိုက်တဲ့သတင်းပြည်သူ့ကာကွယ်ရေးတပ်ဒီမော်ဆိုဒရုန်းတပ်ဖွဲ့ကပြင်းအားပေ50ပလဲအတွင်းပောက်ကွဲနိုင်တဲ့40မီလီမီတာစမ်းသပ်ထုတ်လုပ်မှုအောင်မြင်တဲ့သတင်းအကြမ်းဖက်စစ်ကောင်စီကိုလင်းရင်စီတင်သွင်းနေသူတွေနဲ့လက်နက်ပွဲစားတအုပ်ကို UK အစိုးရကတန်းခတ်ပိတ်ဆို့အရေးယူလိုက်တဲ့သတင်းနဲ့ဒီကနေ့အတွက်မြန်မာနိုင်ငံတဝန်ကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆက်အနာရှင်တော်လှန်ရေးလူထုသပိတ်သတင်းတွေကိုတင်ဆက်ပေးသွားမှာပါပထမအဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့အမျိုးသားညီညွတ်ရေးအစိုးရဆက်နှစ်ကြိမ်မြောက်အစိုးရအဖွဲ့အစည်းအဝေးပြုလုပ်တဲ့သတင်းမှာအမျိုးသားညီညွတ်ရေးအစိုးရရဲ့ဆက်နှစ်ကြိမ်မြောက်အစိုးရအဖွဲ့အစည်းအဝေးကိုဒီကနေ့မနက်10နာရီမှာပြုလုပ်ခဲ့ပါတယ်။အစည်းအဝေးကိုယာယီသမ္မတဒူဝါလက်ရှိလာပြည်ထောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်းတို့အပါအဝင်ပြည်ထောင်စုဝန်ကြီးတွေဒုဝန်ကြီးတွေတက်ရောက်ခဲ့ပါတယ်။အစည်းအဝေးမှာယာယီသမ္မတဒူဝါလက်ရှိလာကအဖွဲ့မိန့်ခွန်းပြောကြားခဲ့ပြီးတဲ့နောက်ပြည်ထောင်စုဝန်ကြီးချုပ်ကမိန့်ခွန်းပြောကြားခဲ့ပါတယ်။ယာယီသမ္မတဒူဝါလက်ရှိလာကအကြမ်းဖက်စစ်တပ်ရဲ့အတူရောင်ရွေးကောက်ပွဲမှာပါတီကိုမှတ်ပုံမတင်ကြရွေးကောက်ပွဲကိုအတိအမှန်မပြုကြတဲ့နိုင်ငံရေးပါတီအားလုံးကိုလည်းလေးစားဂုဏ်ပြုကြောင်းဒီနေရာကနေပြောလိုပါတယ်။ဒါအပြင်ဖက်စစ်အကြမ်းဖက်ခေါင်းဆောင်မင်းအောင်လှိုင်ဟာသူ့ရဲ့လက်ဝေကန်လက်နက်ကိုင်အဖွဲ့ကိုကောင်းစွာမထိန်ချုပ်နိုင်တော့တဲ့အပြင်လက်တွေမှာလည်းကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေရဲ့နေမီစွမှုထားနိုင်မှုကိုထိတ်လန့်ကြောက်ရွံ့လျက်ရှိတာကိုတွေ့ရပါတယ်။ဖက်စစ်တော်လှန်ရေးနေကိုပုံဖြတ်ထားတဲ့နေမှာတော်လှန်ရေးအင်အားစုတွေကိုအမြင့်ဖြတ်ချိန်မုံမယ်ဆိုတဲ့စကားဟာစစ်အုပ်စုရဲ့ကြောက်စိတ်ကိုဖော်ပြနေတာကိုတွေ့ရတာထင်ရှားပါတယ်လို့ပြောကြားခဲ့ပါတယ်။ဒါ့အပြင်အမျိုးသားညီညွတ်ရေးအစိုးရအနေနဲ့ဂျားကာလာလုပ်ငန်းတာဝန်တွေကိုဒီဇိုင်းမမတ်လှုပ်ဆောင်နေတယ်ဆိုတာနဲ့အဲ့ဒီလိုလှုပ်ဆောင်ရမှာအာနာသိန်းစစ်အုပ်စုရဲ့အကြမ်းဖက်လုပ်ရက်တွေကိုအထောက်ပံ့ဖြစ်စေတဲ့စီးပွားရေးနဲ့ဗန္ဒာရေးအရေးအမြစ်တွေရောပါချိနဲ့တွားအောင်လှုပ်ဆောင်ဖို့ကလည်းတစ်ခုအပါအဝင်ဖြစ်တယ်ဆိုပြီးတော့ပြောကြခဲ့ပါတယ်။ပြည်တော်စုဝင်ရေယုံမန်းဝင်းခိုင်တန်းကကျွန်တော်တို့အစိုးရအနေနဲ့ပြည်ပနိုင်ငံတကာဆက်ဆံရေးဘက်မှလှုပ်တင်လှုပ်ထိုက်တာတွေအချိန်နဲ့တပြေးညီဆောင်ရွက်နေတယ်လို့ပြည်တွင်းကအားစိုက်ရမယ်ခုခံတော်လှန်စစ်နဲ့အတူအုပ်ချုပ်ရေးဖော်ဆောင်နေတဲ့နေရာဒေသတွေဘက်မှလည်းကာကွယ်ရေးအုပ်ချုပ်ရေးကဏ္ဍတွေကိုတပြိုင်နက်တည်းစီမံဆောင်ရွက်နေတာအားလုံးအသိပဲဖြစ်ပါတယ်။ဒီတစ်ပတ်အတွင်းမှဆိုရင်စစ်ရေးအရှိန်မြင့်လာမှုနဲ့အတူတော်လှန်ရေးဘက်တော်သားတွေဘက်မှလည်းထိခိုက်ကြဆုံးတာတွေကိုစိတ်မကောင်းစွာကြားသိရပါတယ်။ဒီအတွက်လည်းတာဝန်ရှိတဲ့ဝန်ကြီးဌာနတွေအနေနဲ့အတူတကွပေါင်းစပ်ပြီးတော့စနစ်တကျကင်တွယ်စီမံဆောင်ရွက်ကြဖို့လိုအပ်မှဖြစ်ပါတယ်လို့ပြောကြားခဲ့ပါတယ်။ဒါအပြင်ဒီနှစ်မှာအစွမ်းကုန်ရုံကန်ပြီးတော့လူမဆန်လုံးတဲ့အကြမ်းဖက်စစ်ကောင်စီကိုမြေပေါ်ကနေခြေမချနိုင်တဲ့အထိအမြင့်ဖြတ်တိုက်ခိုက်သွားမယ်နှစ်ဆိုရနဲ့ခက်ခဲမှုတွေကိုအတူရင်ဆိုင်ကျော်လွှားရင်အောင်မြင်မှုပန်းနိုင်စီအတူလျှောက်လန်းကြဖို့အတွက်လည်းတိုက်တွန်းပြောကြားထားပါတယ်။အစည်းအဝေးမှာပြည်ပဆိုင်ရာပူးပေါင်းဆောင်ရွက်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဆဆာကNUG ကအစိုးရတရက်အနေနဲ့မိမိတို့နယ်ချိတ်ဆက်နေတဲ့လက်နက်ကိုင်အဖွဲ့အစည်းတွေနဲ့တော်လှန်ရေးအင်အားစုတွေကြား International Humanitarian Law ကိုနားလည်လေ့စားပြီးတော့ပုံမှန်ခိုင်မာစွာလိုက်နာနိုင်ရန် ICRC Sue Foundation တို့နဲ့လက်တွဲလှုပ်ဆောင်ရန်ဆွေးနွေးတင်ပြခဲ့ပါတယ်။အဲဒီနောက်မှာတော့ပြည်ထောင်စုဝန်ကြီးချုပ်ကတင်ပြလာတာဒီကိုပြန်လည်ရှင်းလင်းဆွေးနွေးပြီးယာယီသမ္မတကညီကုံချုပ်အမှာစကားပြောကြားကအစည်းအဝေးကိုရုပ်သိမ်းခဲ့ကြပါတယ်။ဆလတ်တင်ဆက်ပေးမှာကတော့မြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့ဝင်တွေကိုဒီဂျစ်တယ်လုံခြုံရေးတင်ဒန်းပေးနေတဲ့ဆိုတဲ့သတင်းမှာအမျိုးသားညီညွတ်ရေးအစိုးရပြည်ထရေးနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနရဲ့မြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့ဝင်တွေကဒီဂျစ်တယ်လုံခြုံရေးတင်ဒန်းနှစ်မြင်ဆောင်2023ကိုမတ်လ26ရက်နေ့မှာပြုလုပ်ခဲ့ပါတယ်ဒီဂျစ်တယ်လုံခြုံရေးတင်ဒန်းကိုပြည်ထရေးနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနကဦးဆောင်ပြီး USIP နဲ့ပူးပေါင်းပြီးတော့မြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့ဝင်တွေကိုပို့ချခဲ့တာလည်းဖြစ်ပါတယ်။
တင်နန်းကိုမတ်လ26ရက်နေ့ကနေ28ရက်နေ့အထိ3ရက်ကြာတင်ကြားပေးခဲ့တာဖြစ်ပြီးတော့မြို့နယ်အသီးသီးကမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်တွေတက်ရောက်ခဲ့ကြပါတယ်တင်နန်းမှာ USIB ရဲ့တင်နန်းဆရာမတွေက Digital လုံခြုံရေးရဲ့အရေးပါပုံကိုကောင်းစွာနားလည်သဘောပေါက်လာစေရန်တင်နန်းသားတွေရဲ့ Digital လုံခြုံရေးဆိုင်ရာလိုအပ်ချက်တွေကိုဆွင့်ရွေးဖော်ထုတ်ရန်နိုင်စဉ်အသုံးပြုနေတဲ့ Mobile Application များသုံးစွဲရမှာလိုအပ်တဲ့လုံခြုံရေးတွေကိုကိုယ်တိုင်ဆောင်ရွက်လာနိုင်စေရန် Digital File များမျှဝေသိမ်းဆည်းရမှာလုံခြုံမှုရှိရှိနဲ့ကောင်းစွာအသုံးပြုနိုင်ရန်ရည်ရွယ်ပြီးတော့သင်ခန်းစာတွေကိုသင်ကြားပို့ချပေးခဲ့တယ်လို့သတင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။နောက်ထပ်တင်ဆက်ပေးမှာကတော့အကြမ်းဖက်စစ်ကောင်စီရဲ့မေခါထတပ်စခန်းကို KNLA တပ်မဟာငါကသိမ်းပိုက်ပြီးတော့မိရှုဖျက်ဆီးလိုက်တယ်ဆိုတဲ့သတင်းမှာကရင်မျိုးသားစီယုံ KNU ဖပေါ်မူဒရော့ခရိုင်မြန်မာထိုင်းနယ်စပ်မှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့မေခါထတပ်စခန်းကိုတိုက်ခိုက်သိမ်းပိုက်ခဲ့ကြောင်းကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNLA တပ်မဟာငါရဲ့ပြောရေးဆိုခွင့်ရှိသူဘရုမမန်ကအတည်ပြုပါရယ်မေခါထစစ်ကောင်စီတပ်စခန်းကိုမိရှို့လိုက်ပြီးဖြစ်ကြောင်းနဲ့အကြမ်းဖက်စစ်ကောင်စီတပ်ကလေရင်တွေအဲ့ဒီဒေသကိုလာရောက်ခဲ့ကြောင်းသတင်းဒီမှာဓာတ်ပုံနဲ့တကွဖော်ပြခဲ့ပါရယ်ဒီကနေ့မနက်6နာရီခန့်ကစပြီးတော့လက်နက်ကြီးလက်နက်ငယ်အတန်တွေကြားရကြောင်းဒေသခံတွေရဲ့ပြောကြားချက်ကိုဖော်ပြထားတာပါ။အဲဒီလိုပြစ်ခတ်မှုတွေကြောင့်ဤထုထစစ်ရှောင်စခန်းကဒေသခံတချို့လည်းထွက်ပြေးတိမ်းရှောင်နေရကြောင်းသိရပါတယ်။ပြည်သူ့ကာကွယ်ရေးတပ်ဒီမော့ဆိုဒရုန်းတပ်ဖွဲ့ကပြင်းအား P50 ပတ်လည်အတွင်းပောက်ကွဲနိုင်တဲ့40မီလီမီတာစမ်းသပ်ထုတ်လုပ်မှုအောင်မြင်တဲ့သတင်းကိုတင်ဆက်ပေးပါမယ်။ပြည်သူ့ကာကွယ်ရေးတပ်ဒီမော့ဆိုဒရုန်းတပ်ဖွဲ့ကပြင်းအား P50 ပတ်လည်အတွင်းပောက်ကွဲနိုင်တဲ့40မမဘုံသီးစမ်းသပ်ထုတ်လုပ်မှုအောင်မြင်ကြောင်းကိုမတ်လ28ရက်နေ့ကထုတ်ပြန်ပါတယ်။40မမဘုံသီးကိုဇန်နဝါရီလ1ရက်နေ့ကကရင်ပြည်နယ်ပြည်သူ့ကာကွယ်ရေးတပ်ဒီမော့ဆိုရဲ့ DMO Local PDF ဒရုန်းတင်ကစတင်စမ်းသပ်ထုတ်လုပ်ခဲ့တာပါ။အဲ့ဒီ40မမဘုံသီးကို DMO Local PDF ဒရုန်းတင်က 3D Modeling Printing မူပိုင်နည်းပညာနဲ့ထုတ်လုပ်ခဲ့တာဖြစ်ပြီးတော့မတ်လ25ရက်နေ့မှာရာနှုန်းဖြင့်စမ်းသပ်ထုတ်လုပ်အောင်မြင်ခဲ့တာဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒီ40မမဘုံသီးတလုံးရဲ့အလေးချိန်က 0.651 ပေါင်ချင်းရှိပြီးတော့ပြင်းအားကတော့ P50 ပတ်လည်အတွင်းပောက်ကွဲထိရောက်နိုင်တာပါ။40မမဘုံသီးကိုကယန်းဘာသာပေါင်ခုမြန်မာဘာသာငပြောဘူးစတဲ့အမည်တွေပေးထားပြီးတော့ဘုံသီးတလုံးရဲ့စုစုပေါင်းကုန်ကျစရိတ်ကငွေ5000ကျပ်အထိကုန်ကျမှုရှိတယ်လို့ဆိုပါတယ်။အဲ့ဒီဘုံသီးကိုတိုက်ခိုက်ရေးမှာအသုံးပြုနိုင်ဖို့အတွက်ဆက်လက်ထုတ်လုပ်အသုံးပြုသွားမယ်လို့လည်းသိရပါတယ်။ဘုံသီးအောင်မြင်စွာထုတ်လုပ်အသုံးပြုနိုင်မှုအတွက်နည်းပညာငွေကြေးနဲ့အဖက်ဖက်ကဝိုင်းဝန်းကူညီပံ့ပိုးပေးတဲ့ပညာရှင်တွေနဲ့ပြည်သူတွေကိုကျေးဇူးတင်ရှိကြောင်းလည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အခုတခါတင်ဆက်ပေးချင်တာကတော့အကြမ်းဖက်စစ်ကောင်စီကိုလေရင်စီတင်သွင်းနေသူတွေနဲ့လက်နက်ပွဲစားတပ်ဦးကို UK အစိုးရကတန်းခတ်ပိတ်ဆို့အရေးယူလိုက်တဲ့သတင်းမှာမြန်မာစစ်တပ်အတွက်လေရင်စီနဲ့လက်နက်တင်သွင်းဖြန့်ဖြူးပေးသူတွေအပေါ်တန်ခတ်ပိတ်ဆို့မှုအသစ်တွေကိုချမှတ်ကြေညာလိုက်တယ်လို့ UK နိုင်ငံကကြေညာပါတယ်။မြန်မာစစ်တပ်ကိုလေရင်စီတင်သွင်းဖြန့်ဖြူးပေးနေတဲ့ကုမ္ပဏီတွေနဲ့အရေးပါတဲ့လက်နက်ရောင်းဝယ်သူတဦးကိုပြစ်မှတ်ထားတဲ့နောက်ထပ်တန်ခတ်ပိတ်ဆို့မှုတွေကိုကြေညာလိုက်တာလည်းဖြစ်ပါတယ်။ဒါဟာအရက်သားပြည်သူတွေကိုပြစ်မှတ်ထားတဲ့လေကြောင်းတိုက်ခိုက်မှုတွေအပါအဝင်မြန်မာစစ်တပ်ကကျူးလွန်ခဲ့တဲ့ရက်ဆက်ကြမ်းကြုတ်မှုတွေကိုတုံ့ပြန်တဲ့အနေနဲ့ချမှတ်ခြင်းဖြစ်တယ်လို့လည်းဆိုပါရယ်။ဒီပိတ်ဆို့မှုတွေဟာမြန်မာစစ်တပ်အတွက်လောင်စာနဲ့စစ်ရေးဆိုင်ရာပစ္စည်းတွေရနိုင်ခွင့်ကိုကန့်သတ်ဖို့ရည်ရွယ်တယ်လို့လည်းသိရပါရယ်။တန်ခတ်ပိတ်ဆို့ခံရသူတွေကတော့ကန့်သတ်ထားတဲ့ကုန်ပစ္စည်းတွေနဲ့ဤပညာထောက်ပံ့ပေးတဲ့ Star Sapphire Trading Company Limited ရဲ့ Director ဖြစ်သူထွန်မင်းလက်မြန်မာလီတက်ကိုလေရင်စီထောက်ပံ့မှုနဲ့အကျိုးအမြတ်ရရှိနေတဲ့ Shun Energy PTE Limited Company နဲ့အဲဒီကုမ္ပဏီရဲ့ Director နဲ့ Share ရှင်ဖြစ်သူ Kim Phu Win တို့ဖြစ်ကြပါတယ်။ UK နိုင်ငံ Indo-Pacific ရေယာဝန်ကြီး Annie Marie Trevelyan က UK နိုင်ငံကမြန်မာပြည်သူလူထုကိုစန့်ကျင်တဲ့စစ်တပ်ရဲ့ရက်ဆက်ကြမ်းကြုတ်တဲ့လှုပ်ရှားမှုတွေကိုဖြစ်တင်ရှုတ်ချပါတယ်။UK နိုင်ငံအနေနဲ့မြန်မာပြည်သူလူထုကိုထောက်ပံ့မှုနဲ့စစ်ကောင်စီအား၎င်းတို့ရဲ့လုပ်ရဲ့အပေါ်တာဝန်ယူရန်အတွက်မိမိတို့မိဖက်အဖွဲ့အစည်းတွေနဲ့နီးကပ်စွာဆက်လက်လှုပ်ဆောင်သွားပါမယ်လို့ပြောကြားခဲ့ပါတယ်။အခုပိတ်ဆို့အရေးယူမှုတွေဟာမြန်မာနိုင်ငံကဆက်အာဏာရှင်တွေကိုစန့်ကျင်တဲ့15ချိန်မြောက်တန်းခတ်ပိတ်ဆို့မှုဖြစ်ပြီးတော့
အမေရိကန်ကစတင်လှုပ်ဆောင်တဲ့အလားတူဆောင်ရွက်ချက်တွေကိုနိုင်ငံတကာလုပ်ဖော်ကိုင်ဘက်တွေနဲ့ညှိနှိုင်းဆောင်ရွက်ခဲ့ခြင်းဖြစ်တယ်လို့ UK သံရုံးကသတင်းထုတ်ပြန်ထားပါတယ်။အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတစ်ဝန်ကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့လူမှုဆန္ဒပြပွဲသတင်းတွေကိုတင်ဆက်ပေးပါမယ်။ပခုတ်ကူမှာပခုတ်ကူလူလူတပိတ်တိုက်ပွဲကော်မတီကဦးဆောင်ပြီးတော့အကြံဖတ်စစ်တဲကြရှုံရေးဆန္ဒပြတပိတ်ပြုလုပ်ခဲ့ပါတယ်။ဆန္ဒပြတပိတ်ကိုလူအင်အားအများအပြားနဲ့ပြုလုပ်ခဲ့ပြီးတော့ဒေသခံကာကွယ်ရေးတပ်တွေကလုံခြုံရေးယူပေးခဲ့ပါတယ်။တော်လန်ပြည်သူတွေကဖက်စစ်ရွေးကောက်ပွဲကိုတိုက်ဖြတ် Federal Democracy ပြည်ညံကင်ဆွဲချီတက်ဆိုတဲ့စကားတွေနဲ့ဆရာနာရှင်ကြရှုံရေးဟစ်ကြွေးမှုတွေပြုလုပ်ခဲ့ကြပါတယ်။မကွေးတိုင်းမြိုင်မြို့နယ်မှာမြိုင်မြို့နယ်တပိတ်စစ်ကြောင်းကဥဆောင်ပြီးတော့ချီတက်ဆန္ဒပြတပိတ်ပြုလုပ်ခဲ့ပါတယ်။တော်လှန်ပြည်သူတွေကဖက်စစ်ဝါဒချုပ်ငြိမ်းဖို့တော်လှန်ရေးကိုအရှိန်မြင့်ကြစို့တွဲလက်ညီညီတိုက်ထုတ်ကြစို့ဖက်စစ်ရွေးကောက်ပွဲကိုတိုက်ဖြတ် Federal Democracy ပြည်ညံကင်ဆွဲချီတက်ဆိုတဲ့စကားတွေနဲ့ဆင်အနာရှင်ကြရှုံရေးချီတက်ဆန္ဒပြခဲ့ပါတယ်။စကိုင်းတိုင်းလဘရောင်တောင်ဒေသခံပြည်သူတွေကတော့အကြမ်းဖက်စစ်တပ်ကြရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။တော်လန်ပြည်သူတွေကတောင်တန်းမြေပြန့်အတူချီတက်ဖက်စစ်ဝါရအမြင့်ဖြတ်စသားကိုကိုက်ဆွဲခဲ့ကြပါတယ်။ရင်းမပင်မြို့နယ်မြောက်ချမ်းကျေးဝါရီရဲ့လူလူတပိတ်ကလည်းအကြမ်းဖက်စစ်တပ်ကြရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ပါတယ်။တော်လန်ပြည်သူတွေကအလံတွေကိုကိုက်ဆွဲပြီးတော့တောင်တန်းမြေပြန့်အတူချီတက်ဖက်စစ်ဝါရအမြင့်ဖြတ်ဆိုတဲ့စသားကိုကိုက်ဆွဲပြီးတော့အကြမ်းဖက်စစ်တပ်ကြရှုံရေးဟစ်ကြွေးမှုတွေပြုလုပ်ခဲ့ကြပါတယ်။မကွေးတိုင်းရေစကြိုမြို့နယ်ကကျေးရွာတရွာမှာရင်းမပင်ဆလင်ကြီးရွာပေါင်းစုံတပိတ်ကဥဆောင်ပြီးတော့အကြမ်းဖက်စစ်တပ်ကြရှုံရေးဆန္ဒပြတပိတ်ကိုလူအင်အားအများအပြားနဲ့ပြုလုပ်ခဲ့ပါတယ်။တော်လှန်ပြည်သူတွေကလူထုအားကိုဗဟိုပြုတပ်ပေါင်းစုကိုပုံဖော်ဗျိုင်းတူစုယုံ2023ဆိုတဲ့စကားတွေကင်ဆွဲပြီးအကြမ်းဖက်ဆန္ဒရှင်အမြင့်ပြည့်ချေမှုရေးချီတက်ခဲ့ကြပါတယ်။ဒါကတော့မတ်လ28ရက်နေ့သတင်းတွေနဲ့လူမှုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။